ဟုတ်ပါကျွန်တော်ခုပြောချင်တာကတော့ကျွန်တော်3နှစ်ကျော်ကြာမှကိုရီးယားစကားအမြန်တက်မဲ့နီးကိုသိလိုက်ရပါဘောနော်အဲ့ကတော့ဘာမှထွေထူးရမှုပေါ့ဗျာကိုရီးယားစကားဆိုကိုရီးယားစာတော့မဟုတ်ဘူးဗျာကိုရီးယားစာတရားစာတော့ခက်တယ်ပေါ့နော်ဘာလို့တရားမပိုင်စာမကင်နဲ့ဆိုတော့စာမပိုင်မှုဆိုတော့ကျွန်တော်အခုပြောမယ့်ဟာစကားပေါ့နော်မင်းပြောဝင်ရဆိုတော့ဒီဆရာမကြီးတွေမဲ့ဘာလို့ရအောင်လို့ဖာညာလို့ကျွန်တော်ကဒီတိုင်းကိုယ့်ကိုသေရေးရှင်ရေးပေါ့ဗျာတော်လာအတွက်ဥပမာကျွန်တော်တို့စကားကိုရီးယားစကားမြန်တက်မဲ့နီးရတော့ကျွန်တော်လည်းဟိုအများကြီးတက်လို့တော့ပြောတာမဟုတ်ဘူးနော်ကိုသေရေးရှင်တော့နေပါတော့နားလေပေါ့နော်အဲ့ဟာကျွန်တော်အခုမှသိလိုက်ရဘယ်လိုတော့ဆိုတော့ဥပမာဗျာကျွန်တော်တို့ကဒီစကားတစ်ခုပြောချင်တာမဟုတ်လားလုံငန်းဝင်နေမှာဆိုအများဆုံးတွေ့ရတာဟိုလူကတာခိုင်းဒီလူကတာခိုင်းအဲ့လိုဟာတွေကြုံရတယ်ပေါ့နော်အဲ့အချိန်မှာကိုကဟိုလူကတာခိုင်းဒီလူကတာခိုင်းငါဘာလို့ရမှာတော့ဘာလို့ဆိုတော့စကားမြန်မာလူကစီးပြီးပြောချင်တယ်ဒါပေမဲ့ကိုရီးယားလူကမထွက်တတ်ဘူးဆိုတော့ကျွန်တော်ဘယ်လိုလုပ်လဲဆိုတော့ Google Translate ထဲသွားပြီးတော့ဟိုလူကတာခိုင်းဒီလူကတာခိုင်းငါဘာလို့ရမလဲဆိုမေးရှားကြည့်ရတော့ဗျာဥပမာတစ်ခုGoogle Translate ကနေပြောကြည့်မယ်နော်ဟိုလူကဒါလို့ဒီလူကဟိုဟာလို့ငါကဘာလို့ရမှာလဲ이 사람은 이렇게 하고 저 사람 저렇게 하는데 나는 어떻게 해야 돼? 이 사람은 나로 나는 시와래 이 사람은 이거 하고 저 사람은 저거 하고 저는 어떻게 하지? တယ်လို့ပြောလိုက်တော့ရရပါတော့အဲ့လိုထွက်လာပေါ့အဲ့စကားလေးကိုကြက်တယ်ဗျာကြက်ပြီးနောက်ကြုံဝင်ပြောချလိုက်တယ်ဗျာအဲ့လိုလုပ်လိုက်တယ်ပေါ့နော်ကျွန်တော်ဒါတော့ကျွန်တော်လုပ်တဲ့ဟာကိုမျှဝေပေးတာဖြစ်ပါတယ်ဒီကိုရီးယားမှာရောက်လာပြီးရေရှည်နေမယ်ဆိုမှ3-4နှစ်ဥမာနှစ်ချီနေမယ်လို့မှမှန်းရတော့ကျွန်တော်တို့ကဒီရှင်းတော့တက်ထားတင်တယ်ပေါ့နော်ကျွန်တော်ကိုရီးယားသားအများစုကလည်းကာကြီးသားအများစုကလည်း10ယောက်ရှိရင်ဗျာ9ယောက်လောက်မကောင်းဘူးဗျာဒါကတော့ကျွန်တော်တို့သူ့နိုင်ငံရောက်သူ့နိုင်ငံမကောင်းကြောင်းပြောရလည်းမဟုတ်ပါဘူးဗျာဒါဒီနိုင်ငံမှာရှိရတဲ့လူတွေဆိုရင်တော့သိကြမှာပါပဲဟိုစိတ်ရင်အမှန်တွေကိုသိအောင်ခဲနေတယ်ပေါ့နော်အဲ့တော့ဒီမှာလူရှိမှာပဲလူရှိမကောင်းပြောဟာဂျင်းထဲတာပဲဖြစ်ဖြစ်လူကွေရမကောင်းပြောတာပဲဖြစ်ဖြစ်ကိုကဥပမာဗျာလူကွေရမကောင်းပြောတာတော့ဘာမှမလုပ်လို့မရဘူးပေါ့ဗျာလူရှိမှာခါလေကြတော့ကိုယ်တိုင်ခံခဲ့ရပါတော့လူရှိမှာဘာတယ်မကောက်ဘူးဒါကျွန်တော်ပြောတဲ့ဟာတော့ခုလူပြင်းတွေတီးတန်ပြောတာပေါ့နော်ဥပမာဒီတစီပါရှိရင်လည်းစကားရှောက်ပြောဗျာခင်ဗျာတနေ့ဘယ်လောက်ရတော့သားသမီးရှိလားဘယ်ချိန်နဲ့ဘယ်ချိန်ဆွဲအဲ့လိုရှောက်မေးမယ်နောက်ပြီးတော့ဒီလုပ်ငန်းဝင်ထဲမှာလည်းမသိရဟာရှိရင်သူတို့ပြောတဲ့စကားဒါဘာတော့ဒါဘာခေါ်တော့ကျွန်တော်ဆိုအဲ့လိုရှောက်လိုက်မေးနေတာဗျာကိုမသိတဲ့ဟာဆိုရင်ရှက်မနေနဲ့ဗျာအဲ့ဟာမေးပြီးတော့ကိုကမှတ်ထားကြက်ထားပါတော့ဒါကတော့လူပြင်းတွေအတွက်တီးတန့်ကြာဟောသူတွေဟာပေါ့နော်ဥပမာမိတ်ဆွေအနေနဲ့ဘောစကားရောစာရောတက်ချင်တယ်ဆိုတော့ကျွန်တော်တင်တန်းတက်ဖူးတဲ့ထဲမှာကျွန်တော်တင်တန်းတက်ဗီဒီယိုကလပ်တက်ဖူးတာပေါ့တက်ပဲဆိုမဲ့ငပြင်းဆိုတော့ဗျာရေရမတက်လိုက်ပါဘူးတစ်ပတ်နှစ်ပတ်လောက်တက်ပြီးတော့ဟိုပြုတာပေါ့နော်ကောင်းတဲ့ထဲမှာကိုရီးယားမှာတင်တဲ့လူတွေကကောင်းတဲ့လူတွေကျွန်တော် recommend ပေးနေတာတွေဆရာမတယောက်ရှိရပေါ့နော်သူကတော့ KC တွင်းကြကိုရီးယားယဉ်ကျေးမှုတွေနဲ့စပြီးတော့တခြားပြုတ်ပြပေးရပေါ့နော်ဥပမာတရားရေးဆိုရင်လည်း KC တွင်းကြတင်ပေးတဲ့ဆရာမတယောက်ရှိပဲပေါ့နော်သူ့စီမှာတက်ရင်တော့သူ့စီမှာသွားပါလို့ကျွန်တော်ကတော့ညွှန်ပေးခြင်းပါအဲ့ဒါတော့ဆရာမ၄မွန်ဖြစ်ပါတယ် YouTube မှာလည်းဗျာသူ့ရဲ့နမူနာတင်တဲ့ပုံစံတွေကိုကြည့်လို့ရတယ်ဗျာဥပမာတခြားဆရာတွေဆိုရင်ဗျာတင်တဲ့ကြော်ညာတွေပဲတိမ်ပိတ်တင်နေတာတင်တဲ့ပုံစံကမတွေ့ရအောင်ဗျာဥပမာဆရာမ၄မွန်ဆိုရင် YouTube မှာလည်းရှိရ Facebook မှာလည်းရှိရဗျာသူ့ရဲ့တင်ပုံတင်နည်းအစတော်တော်မိုက်ရပေါ့နော်ခေငယ်ရဗျာကျွန်တော်တို့ငယ်ရဆရာမတွေများတင်တယ်လို့စာကြောင်းရင်းကြီးအစတုံးရင်းကြီးအစတင်ပေးတာပေါ့နော်သူ့စီကွာကိုကျွန်တော်ကတော့ recommend ပေးပါတယ်ခင်ဗျာအခြားသူရရှိရင်ပေါ့နော်ဒါတော့ကျွန်တော်တင်မှုရဲ့အထင်းမှာrecommend ပေးရတဲ့ဆရာမတယောက်ပဲဖြစ်ပါတယ်ဟုတ်ကဲ့ပါ